够了，哪里？哟，管理点到了，管理点的抄收经理出力没有？得答又跟谁话的？平安的够了。抄收建设要了解，管理点。 လာပါကျွန်မဒီနေ့ကပါ70 TV 7BNews တီကိုစတင်ပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုတ်အနေနဲ့ကတော့ထိုင်းပင်လယ်ကွေ့ကမုံနိုင်ငယ်ရဲ့အချိန်ကြောင့်တိုင်း내ပြည်내အချို့မိုးကြီးနိုင်ပါတယ်ထိုင်းပင်လယ်ကွေ့မှာဖြစ်ပေါ်နေတဲ့မုံနိုင်ငယ်ရဲ့အချိန်ကြောင့်တိုင်း내ပြည်내အချို့မှာနေရာကွက်ပြီးမိုးကြီးနိုင်တယ်လို့မိုးလေဝသနဲ့ခြားလာပြည်ကညွှန်ကြားမှုဦးစီးဌာနကသတင်းထုတ်ပြန်ထားပါတယ် မုံတိုင်းငယ်ရဲ့အချိန်ຈောင်းနောက်၂၄နှစ်အတွင်းပဲခူးတိုင်းရန်ကုန်တိုင်းအေရဝတီတိုင်းတနင်္လာရီတိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်ကနေနေရာအနှံ့အပြားမိုးထစ်ချုံရွာနိုင်ပြီးနေရာကွက်ကမိုးကြီးနိုင်တယ်လို့ဆိုထားပါဗျဒီကနေ့နေ့လေပိုင်းတိုင်းထွာချက်တွေအရမုံတိုင်းငယ်ဟာဗိမ့်မြို့ရဲ့အရှိတောင်ပတ်မိုင်၁၅၀ခန့်အကွာပင်လယ်ပြင်ကိုပโหပြုတ်နေကြောင်းကိုလည်းသိရပါဗျမုံတိုင်းရဲ့အချိန်ຈောင်းမွန်ပြည်နယ်တန်ဖြူစေရမှာတော့ဒီကနေ့ညနေပိုင်းကမိုးကောင်းခဲ့ကြောင်းဒေသကဏ္ဍကဆိုကြပါဗျအပူပိုင်းမုံတိုင်းငယ်ဟာအနောက်အနောက်မြောက်ဘက်ကိုဆက်လက်ရွှေ့ ရမယ်လို့မိုးစလာကခံမှန်းထားပါသေးတယ်။မိုးလေဝသပညာရှင်ဒေါက်တာထွန်းလွင်ကတော့ထိုင်းပင်လယ်ကွေ့အတွင်းကနေအနောက်ဘက်ကိုရွေရှားလာတဲ့အရှိလေပြွယ်လိုက်ဟာကရင်ပြည်နယ်ရံကုန်တိုင်းနဲ့အေယာဝတီတိုင်းနဲ့ကိုဖြတ်ကျော်သွားမယ်လို့ဆိုထားပါတယ်။စူဇูกီဖလားအတွက်မြမအသိအကောင်ဆုံးပြင်ဆင်ထားတဲ့အကြောင်းကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။စူဇูกီပြိုင်ပွဲမှာမြမအသိဟာပြင်ဆင်မှုအကောင်ဆုံးအသိအဖြစ်ကြောင့်မြန်မာနိုင်ငံဘော်လုံအဖွဲ့ချုပ်ရဲ့အထွေထွေအတွင်းရေးမှူးဦးကူကူသိန်းကပြောပါ ware ။ မြန်မာအသင်းဟာ Suzuki မှာ Thailand, Malaysia, BNN, Singapore အသင်းတွေနဲ့ရှင်ပြိုင်မှုရှိနေပြီးအဲ့ဒီအသင်းတွေထက်ခြေစွမ်းအရာတာလုံနဲ့အသင်းအချို့ ਨੇ ခြေစွမ်းပွဲကစားတာပြိုင်ပွဲအတွဲ့ပြင်ဆင်ထားတာလို့ဆိုပါတယ်။မြန်မာလက်ရွေးစင်အသင်းဟာ Suzuki ဖလားပြိုင်ပွဲအချို့ပြင်ဆင်မှုအနေနဲ့ Indonesia, Bolivia, Bahrain အသင်းတို့နဲ့ခြေစမ်းကစားထားတာပါ။အဲ့ဒီခြေစမ်းပွဲတွေမှာတော့မြန်မာအသင်းဟာရှုံးနိမ့်ထားပေမဲ့အတွေ့အကြုံအကောင်းတွေရခဲ့တာကြောင့်ပြိုင်ပွဲမစတင်ခင်မှာအကောင်းဆုံးအနေအထားကိုရောက်ရှိလာမယ်လို့လည်းပြောပါသေးတယ်။ လတ်ရှိမှာတော့မြမလက်ရွေစင်အသင်းဟာကာတာနိုင်ငံကိုရောက်ရှိနေပြီးမြမနိုင်ငံကိုပြန်လည်ရောက်ရှိလာရင်တော့ Suzuki ဖလားအတွက်အပိတ်သက်လူစိန်ရင်ကိုနီးပြကထုတ်ပြန်သွားမယ်ဆိုပြီးတော့လည်းသိရပါပါတယ်။အခုဆက်ပြီးတော့ဒေါက်တာညိုညိုသိန်းရဲ့တိုင်ကြားစာအပေါ်အရေးယူမှုမရှိသေးဘူးလို့အဂတိကော်မရှင်ထုတ်ပြန်ခဲ့တဲ့အကြောင်းကိုတင်ဆက်ပေးပါပါ။ရန်ကုန်တိုင်းအစိုးရရဲ့ဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကိုတိုင်ကြားထားတဲ့ဒေါက်တာညိုညိုသိန်းရဲ့တိုင်ကြားစာနဲ့ပတ်သက်ပြီးအရေးယူမှုမရှိသေးဘူးလို့အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကဒီကနေ့မှသတင်းထုတ်ပြန်လိုက်ပါရတယ်။ တိုင်ကြားစာပါအကြောင်းရာဟာရန်ကုန်တိုင်းဒေသကြီးစည်ရင်းစစ်ချုပ်ရုံးနဲ့သက်ဆိုင်ရာအစိုးရဌာနတွေကဆောင်ရွက်ရမယ့်လုပ်ငန်းစဉ်တွေမပြီးပြတ်သေးတာနဲ့2018ခုနှစ်ဇွန်လ27ရက်နေ့ကပြတ်တန်းလိုက်တဲ့အခကြေးငွေလိုက်စားမှုတိုက်ဖျက်ရေးဥပဒေကိုစရုံးထအကြိမ်ပြင်ဆင်တဲ့ဥပဒေမပြတ်တန်းခင်ကကိစ္စဖြစ်နေတယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။ဒါကြောင့်အောက်တိုဘာလ18ရက်နေ့မှာပြုလုပ်ခဲ့တဲ့အခကြေးငွေလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ရဲ့အစည်းအဝေးဆုံးဖြတ်ချက်အရတိုင်ကြားစာပါကိစ္စတွေကိုအရေးယူဖို့အစီအစဉ်မရှိသေးဘူးလို့ထုတ်ပြန်ကြကဆိုထားပါတယ်။ လွှတ်တော်ကိုတင်ပြခဲ့တဲ့ရန်ကုန်တိုင်းဆင်းရဲဆစ်ချုံရဲ့၂၀၁၆၂၀၁၉ဘဏ္ဍာနှစ်အတွက်ဆင်းရဲဆစ်ချုံအစီရင်ခံစာအရာစီမံကိန်းအချို့မှာငွေကြက်ဘီလီယံနဲ့ချီကာဆုံးရှုံးမှုတွေရှိနေတယ်ဆိုပြီးအကြံ í လိုက်စာမှုတိုက်ဖြတ်ရေးကော်မရှင်ကိုဒေါက်တာညိုညိုသိန်းကတိုင်ကြားထားတာလည်းဖြစ်ပါတယ်။အခုဆက်ပြီးတော့ Waterbus လမ်းကြောင်းသစ်တွေထပ်မံတိုးချဲ့သွားမယ့်အကြောင်းကိုတင်ဆက်ပေးပါပါ။ Waterbus <laughs> ခရီးစဉ်လမ်းကြောင်းအသစ်တွေကိုဒီနှစ်အတွင်းမှာထပ်တိုးပြည့်စွဲသွားဖို့အစီအစဉ်ထားကြောင်းသိရပါတယ်။လက်ရှိမှာတော့အင်းစိန်ဘူတာထောင်တမတကံကြီးဘူတာထောင် တန်ကြီးဘုတထောင်တန်လျင်ကြောက်တန်းဘုတထောင်ခရီးစဉ်တွေကိုပြေးဆွဲနေရပါ။တမှန်တွဲချက်ပြေးဆွဲမဲ့အစီအစဉ်တွေကတော့ရွှေပြည်သား၊လှိုင်းသားရ၊စိတ်ကြီးခနောက်တို့တန်လျင်စတားစီးတီးနဲ့ငမိုးရိပ်ချောင်းပတ်ပြေးဆွဲဖို့အစီအစဉ်တွေချောင်းကိုသိရပါရယ်။ အဲ့ဒီတိုးချဲ့မှုတွေကိုတော့ဒီနှစ်အတွင်းမှာအပြီးသတ်လှုံ့ဆောင်သွားဖို့ရှိတယ်လို့ရန်ကုန်တိုင်းစီမံခန့်ခွဲမှုဥမြင်တောင်ကဆိုပါတယ်။အခုလောဝါတာဘတ်ရှီလာတာဟာခရီးသွားပြည်သူတွေရေချောင်းကိုအ ống ပြုတ်သွာလာသူတွေအဲ့အတွက်သွာလာရတာတွေအဆင်ပြေပေမဲ့ဝါတာဘတ်လှုံ့ဆောင်နေသူတွေအတွက်ကတော့ကြိုးစားလှုံ့ဆောင်နေရအောင်လို့မြင်မိကြောင်းရန်ကုန်တိုင်းဒေသကြီးလွှတ်တော်ဒုတိယဥက္ကဋ္ဌဦးလင်းနိုင်မြင့်ကပြောပါသေးတယ်။ waterbath ဆာဒီနေ့မှာဆိုရင်တော့ပြေးစောရတနည်းပြေးသွားပြီလဲဖြစ်ပါတယ်အခုနောက်ဆုံးနေတဲ့ကတော့နိုင်ငံတကာသတင်းတစ်ပုတ်ကိုတင်ဆက်ပြေးသွားမှာပါပျောက်ဆုံးနေတဲ့ channel list သိသုံးသွားပြီလို့ sorry အဆိုရပထမဆုံးအချိန်ဝန်ခံခဲ့တဲ့အကြောင်းကိုတင်ဆက်ပြေးမှာပါပျောက်ဆုံးနေတဲ့ channel list ဟာ Istanbul မြို့ကကောင်းဆစ်ဝင်ရုံထဲမှာသိသုံးသွားခဲ့ပြီလို့ sorry Arabia အဆိုရကပထမဆုံးအချိန်ဝန်ခံခဲ့ပါတယ် အစောပိုင်းမှာတော့ဂျာမဲခါရှိုကီကိုတူရကီမှာရှိတဲ့ဆော်ရီကောင်စစ်ဝင်ယုံမှာတက်ဖြတ်ပြီးအလောင်းဖြောက်လိုက်တဲ့ဆိုတော့နိုင်ငံတကာစွတ်စွဲမှုတွေကိုဆော်ရီအစိုးရကအစင်တစားညှင်းဆို့ခဲ့ပါတယ်။အော်တိုဘား၂၀မှာတော့ဆော်ရီအစိုးရကခါရှိုကီဟာကောင်စစ်ဝင်ယုံထဲမှာခိုက်ရန်ဖြစ်ပွားရင်းလက်လွန်တိုက်ဆုံသွားခဲ့တယ်လို့ကြညာခဲ့ပါတယ်။ Sorry အစိုးရကိုစန့်ကျင်နေတဲ့ဂျာနယ်လစ်ဆောင်အော်တိုဘားနှစ်ရက်ကလေးကကောက်စစ်ဝင်ရုံထဲကိုဝင်သွားပြီးပျောက်ဆုံးနေကြတာဖြစ်ပါတယ်။ခါရှော့ကီတိတ်ဆုံးမှုနဲ့ပတ်သက်လို့ Sorry အစိုးရကထိတ်တန့်အရာရှိနှုတ်ဦးကိုယာဒုကဖြုတ်ပြီးအရေးယူခဲ့ကြအောင်စတင်ကြပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်လို့ Sorry ဟာ90ဆက်ွယ်နိုင်ငံတကာ PR တွေနဲ့ရင်းဆိုင်လာရွယ်လဲရှိနေပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကတော့အခုကိစ္စဟာစိုးရွားလွန်းတယ်လို့မှတ်ချက်ပေးခဲ့ပေမဲ့ Sorry ဟာအမေရိကန်ရဲ့မဟာမိတ်အဖြစ်ဆက်ရှိနေမယ်လို့ပြောပါတယ်။ ခါချော်ကီဟာတိုရကီနိုင်ငံသူအမျိုးသမီးတဦးနဲ့လက်ထပ်ဖို့ကိစ္စအတွက်လိုအပ်တဲ့စာရွက်စာတမ်းတွေတွားရောက်ရယူရင်းကောင်စစ်ဝင်ရုံနဲ့မှအခုလိုဖြစ်ရစိုးမျိုးကြုံခဲ့ရတာပါအဲ့လို sorry အစိုးရရဲ့ညင်ညာချက်အပြီးမှာတော့ခါချော်ကီနဲ့ဆိဆတ်ထားတဲ့하တီစန်တစ်ကအလောင်းကိုပြန်ထုတ်ပေးဖို့အတွက် Twitter ပေါ်မှာ Arab Baatha နဲ့ရေးသားတောင်းဆိုခဲ့ပါတယ်စမန်နီတီဗီစမန်မီယူးစ်တီကိုတော့ညစင်တင်ဆက်ပေးနေရပါ